မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 19 ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်မြို့မင်္ဂလာတုံမြို့နယ်လေတပ်အရာရှိလူပြိုဆောင်နဲ့ကြက်ဖို့ပါတီရုံးကို Dark Shadow မြို့ပြပျောက်ကြားတပ်ဖွဲ့ကလက်ပစ်ဘုံနဲ့ပစ်ခတ်ကဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် April 18 ရက်နေ့ည9:50 မိနစ်အချိန်မှာမင်္ဂလာတုံကြက်ဖို့ရုံးနဲ့မင်္ဂလာတုံလေတပ်အရာရှိလူပြိုဆောင်တို့ကိုလက်ပစ်ဘုံနဲ့ပစ်ခတ်ဖောက်ခွဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားတွေထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်။အရင်ရက်ပိုင်းကလိုင်တာရဲစခန်းကိုတိုက်ခိုက်တုန်းကလည်းရဲတအုပ်ထိခိုက်ဒေဆုံးပါတယ်။ April 18 ရက်နေ့ညတိုက်ခိုက်မှုမှာလည်းထိခိုက်ဒေဆုံးမှုရှိတယ်လို့ရဲဘော်ပန်တာကပြောဆိုခဲ့ပါတယ်။၎င်းတိုက်ခိုက်မှုကို Dark Shadow အဖွဲ့ Urban Freedom စစ်စီရဲ့အဖြစ်နဲ့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ mission ဆောင်ရွက်ခဲ့တဲ့ရဲဘော်တွေကတော့အထိခိုက်မရှိဘေးကင်းစွာနဲ့နေရက်ကိုပြန်လည်ရောက်ရှိနေပြီဖြစ်တယ်လို့သိရပါတယ်။အလားတူပဲ April 18 ရက်နေ့ည9:35 မိနစ်နဲ့ည9:38 မိနစ်အချိန်မှာမြောက်တကုံမြို့နယ်မှာ၎င်းမြောက်ကလာပမြို့နယ်မှာလည်းည9:00ခွဲအချိန်နဲ့ည8:05 မိနစ်အချိန်တို့မှာ၎င်းတကုံမြို့တစ်အရှေ့ပိုင်းမှာလည်းည9:52 မိနစ်အချိန်မှာ၎င်းဘုံတွေအသီးသီးပေါက်ကွဲခဲ့တယ်လို့သိရပါတယ်။ဒါ့အပြင်အင်းစိန်မြို့နယ်မှာ April 18 ရက်နေ့ည8:00ဝန်းကျင်အချိန်မှာတနက်နဲ့ပြစ်ခတ်တန်းတွေကြားနေရတယ်လို့ဒေသခံပြည်သူတချို့ကပြောဆိုနေကြောင်းသတင်းရရှိပါရခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာရှိတဲ့မြစ်ကြီးနားအကျဉ်းထောင်မှာဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးတော့စစ်တပ်ကဝင်ရောက်ပစ်ခတ်မှုတွေဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ April 18 ရက်နေ့ညနေ4 နာရီအချိန်မှာမြစ်ကြီးနားအကျဉ်းထောင်အတွင်းကအကျဉ်းသားများရဲ့စုပေါင်းတပိတ်မှောက်တဲ့ဟစ်ကြွေးတဲ့အတန်တွေကြားနေရတယ်လို့သိရပါတယ်။အတန်များဟာဝေးကွာလွန်တဲ့အတွက်ဘာအကြောင်းအရာကိုအော်ဟစ်ဆန္ဒပြလဲဆိုတာကိုတော့မသိရှိရဘူးလို့ပြောဆိုခဲ့ပါတယ်။အဲ့ဒီနောက်မှာတော့စစ်ကားများဝင်ရောက်သွားပြီးတဲ့နောက်စစ်တပ်ကပစ်ခတ်လိုက်တဲ့တနက်တန်အချက်20ကျော်ကနေပြီးတော့အချက်50ကျော်အထိကြားခဲ့ရတယ်လို့ဒေသခံပြည်သူတွေကပြောဆိုခဲ့ပါတယ်။အကျဉ်းဦးစီးဌာနရဲ့သတင်းအရင်းမြစ်ထံကိုမေးမြန်းကြည့်ရမှာမြစ်ကြီးနားထောင်မှာဆန္ဒပြမှုများဖြစ်ပွားနေတယ်လို့သိရှိရတော့လဲအခြေအနေအသေးစိတ်ကိုတော့အတိအကျမသိရှိရပဲပြစ်ခတ်မှုများဖြစ်ပွားခဲ့တဲ့အကြောင်းကိုတော့အတည်ပြုပြောဆိုခဲ့တယ်လို့သိရပါတယ်။မြစ်ကြီးနားအကျဉ်းထောင်မှာမွန်လွယ်ပိုင်းကလေးကဆန္ဒပြတဲ့စူညံတန်တွေထွက်နေတယ်အဲ့ဒီနောက်မှာစစ်တပ်ကဝင်သွားပြီးတော့တနက်ဖောက်တန်တွေကိုအချက်50 100လောက်ရှိတယ်စစ်သားတွေကအမောင်ထဲမှာကင်းဆောင်နေပြီးတော့လူနာတင်ကားတွေလည်းအဝင်ထွက်ရှိတယ်စစ်ကားတွေရောလူနာတင်ကားက9စီးလောက်အဝင်ထွက်လုပ်နေတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ထွက်ပြေးတိမ်းရှောင်နေရတဲ့ဝန်ထမ်းများနဲ့ပြည်သူတွေကိုလွိုက်ကော်မြို့ကိုပြန်လာစေဖို့အတွက်စစ်ကောင်စီကမလုံးပေးပြီးတော့ခေါ်ယူမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြန်လာမဲ့လူတွေကိုစံရိတ်ခါတွေအပါအဝင်ဖုန်းနဲ့မီးလိုင်းတွေရရှိရစေမယ်ဆိုပြီးတော့စစ်ကောင်စီကမလုံးပေးထားတယ်လို့သိရပါတယ်9 လပိုင်းနောက်ဆုံးထားပြီးတော့ဝန်ထမ်းတွေအကုန်ခေါ်ထားတယ်လူကြီးပိုင်းကတော့ဒါကဆလွိုက်ကော်ဒေတာကိုကဲစစ်စင်ရေးဌာနချုပ်မှာနေရမယ်တဲ့ကျန်တဲ့တပ်ဆိုင်ရာဝန်ထမ်းတွေကတော့သူ့ရုံးအလိုက်နေရမယ်လို့သိထားတယ်လို့လွိုက်ကော်မြို့ကန်တို့ကပြောပြထားပါတယ်။ KNY ပြည်နယ်တစ်လေးလုံးစစ်စင်ရေးနဲ့အတူတော်လိုင်းရေးအင်အားစုများကလွိုက်ကော်မြို့ကိုသိမ်းပိုက်ရန်စူးစမ်းနေစေဖြစ်ပြီးတော့စစ်ကောင်စီက၎င်းတို့အခြေစိုက်တပ်ဆွဲထားတဲ့နေရာအနီးမှာရှိတဲ့ပြည်သူတွေရဲ့နေအိမ်များကိုမိရှို့ရှင်းလင်းခြင်းနဲ့လွိုက်ကော်မြို့တွင်လေကြောင်းတိုက်ခိုက်မှုများကြောင့်နေအိမ်တွေဟာထိခိုက်မှုများစွာရှိခဲ့တယ်လို့သိရပါတယ်။လွိုက်ကော်မြို့ကစစ်မြေပြင်ဖြစ်နေတာပြန်လာလို့မလွယ်ပါဘူးပြန်လာလို့ရရင်တော့မှစစ်ကောင်စီဘက်ကလေရင်နဲ့တိုက်ခိုက်တာတို့လက်နက်ကြီးနဲ့ပစ်ခတ်တာတို့လုပ်နေတဲ့အနေအထားတွေကြောင့်ပြန်နေထိုင်ဖို့ဆိုတာမဖြစ်နိုင်တဲ့အနေအထားပါလို့ကရင်နေအမျိုးသားများကာကွယ်တပ် KNDF ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်ကရင်နေလူမှုအသင်းအဖွဲ့များကွန်ရက်ရဲ့ April 9 ရက်နေ့အထိအချက်အလက်များအရာလွိုက်ကော်မြို့မှာအရက်သားနေအိမ်များဈေးဆိုင်ခန်းနဲ့ဘာသာရေးဆိုင်ရာအဆောက်အုံ1453လုံးပျက်စီးခဲ့ရတယ်လို့သိရပါတယ်ဒါအပြင် KNY ပြည်နယ်တစ်ခုလုံးအတိုင်းအတာအရစစ်ဘေးရှောင်ပြည်သူ2,800,000ကျော်ရှိတဲ့တဲက3 ပုံ1 ပုံခန့်ဟာလွိုက်ကော်မြို့ကဖြစ်ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းနမ်းမောက်မြို့နယ်မှာလက်နက်ကင်ဆောင်ထားတဲ့နဖုံးကုန်းရွာအုပ်ချုပ်ရေးမှုခင်မောင်အေးကိုပြစ်ခတ်တိုက်ခိုက်ရာတေဆုံးသွားပြီးတော့၎င်းကင်ဆောင်တဲ့ကာပိုင်တနက်နဲ့ကော်စေးတနက်အပါအဝင်စစ်အုံဆောင်ပစ္စည်းများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်April 18 ရက်နေ့ညနေ4:10 မိနစ်အချိန်ကမှနဖုံးကုန်းကျေးရွာကပြူစောတိခေါင်းဆောင်အုပ်ချုပ်ရေးမှုခင်မောင်အေးကို၎င်းရဲ့အိမ်မှာတင်တော်လိုင်းတပ်ဖွဲ့တွေကတွားရောက်ပစ်ခတ်တိုက်ခိုက်ရာပွဲချင်းပြီးတေဆုံးခဲ့တယ်လို့သိရပါတယ်။တော်လိုင်းတပ်ဖွဲ့တွေတွားရောက်တိုက်ခိုက်တဲ့အချိန်မှာပြူစောတိခေါင်းဆောင်ခင်မောင်အေးက၎င်းကင်ဆောင်ထားတဲ့ကာပိုင်နဲ့စတင်တိုက်ခိုက်တဲ့အတွက်ကြောင့်အပြန်အလှန်ပစ်ခတ်မှု9 မိနစ်ခန့်ကြာမြင့်ခဲ့တယ်လို့သိရပါတယ်။တော်လိုင်းပူပေါင်းတပ်ဖွဲ့တွေကတော့အထိကိမရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။တေဆုံးသွားတဲ့ပြူစောတိခေါင်းဆောင်ခင်မောင်အေးစီကနေပြီးတော့ကာပိုင်တနက်တစ်လက်ကာပိုင်ကြီး19တောင်ပစ္စတိုအတုတစ်လက်လက်ပစ်ဘုံ3လုံး6 မမကြီး4တောင်စစ်ဝတ်စုံ17စုံ equipment 9စုံစစ်ဖက်နှက်9ရန်ကြောပွေတလုံးတို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုနတ်မောက်ပကဖဗေတနိုးလက်အောက်ခံစက်တစ်နဲ့တပ်ဖွဲ့ဂျိုးဂျာနီတပ်ဖွဲ့
မြို့တစ်ပကဖငပြေမပျောက်ကြားတပ်ဖွဲ့အောင်ဆန်းလန်တိုင်ရင်932တို့ကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ချင်းပြည်နယ်အထိရိတ်ခါပို့ဖို့အတွက်ထွက်ခွာလာတဲ့စစ်ကောင်စီရဲ့ရင်တန်းဟာ PDF တွေရဲ့တိုက်ခိုက်မှုကြောင့်တလကြော်ကြာတဲ့အထိကိုပေါက်မြို့နယ်ကိုမကြော်နိုင်သေးဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကားအစီး100ကျော်ပါတဲ့စစ်ကောင်စီရဲ့ရိတ်ခါပို့ရင်တန်းဟာမက်လ18ရက်နေ့ကနေပြီးတော့ပခုတ်ကူမြို့ကနေထွက်လာခြင်းဖြစ်ပြီးတော့အခုချိန်ထိပခုတ်ကူပေါက်ကားလမ်းမဘေးဝဲရမှာရှိတဲ့၎င်းတို့ရဲ့အထိုင်စခန်းနဲ့ပြူစောတိကျေးရွာတချို့ကိုသာရိတ်ခါပို့နိုင်သေးတယ်လို့မြိုင်ပကဖထံကနေပြီးတော့သိရပါတယ်အခုတလရှိသွားပြီပေါ့ပခုတ်ကူနဲ့ပေါက်လမ်းမဘေးမှာရှိတဲ့ပြူစောတိရွာအနေငယ်နဲ့အထိုင်စခန်းတွေလောက်ကိုပဲပို့နိုင်သေးတယ်ချင်းပြည်နယ်ဘက်မပြောနဲ့ပေါက်မြို့နယ်ထဲမှာတင်ကိုမနှဲကြံသေးတယ်လို့မြိုင်ပကဖကတာဝန်ရှိသူတို့ကပြောဆိုထားပါတယ်အဲ့ဒီရိတ်ခါရင်တန်းဟာပခုတ်ကူပေါက်ကားလမ်းမဝင်းကျင်မှာရှိတဲ့ကံမနယ်မြေရဲစခန်းတာကြီးတောင်ရေနံမြေအုံတော်ဂိတ်ရာကြီးပြင်ပြူစောတိရွာကုတ်ကိုစုပြူစောတိရွာဒီတော့ကွင်းပြူစောတိရွာနဲ့ပေါက်မြို့ပေါ်တို့ကသာရိတ်ခါတွေပို့နိုင်ပြီးတော့ပေါက်မြို့နယ်အတွင်းမှာတော့မှရိတ်ခါပို့ဖို့အတွက်စစ်တပ်အထိုင်ချစခန်းနဲ့ပြူစောတိရွာတွေများစွာကြံနေသေးတယ်လို့သိရပါတယ်လက်ရှိမှာတော့ပေါက်မြို့မှာရိတ်ခါတွေကိုချထားခဲ့ပြီးတော့ရိတ်ခါပို့ကားတွေနဲ့အတူစစ်ကောင်စီလက်အောက်ခံဝန်ထမ်းများကိုတင်ဆောင်ပြီးတော့ပခုတ်ဦးဘက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်အခုပြန်လာတာကားစီး40ကျော်လောက်နဲ့စစ်သားအင်အား80ဝန်းကျင်ပါတယ်ဝန်ထမ်းတွေလည်းပါတယ်လို့သိရတယ်ရင်တန်းတဝက်ကျော်ကိုချင်းဘက်ကိုဆက်တက်ဖို့ထားခဲ့တာဖြစ်မယ်အခုကံမအနောက်ဘက်ကိုပြန်ရောက်နေပြီလို့ကံမတပ်ပေါင်းစုကတာဝန်ရှိသူတို့ကပြောဆိုထားပါတယ်ရိတ်ခါများနဲ့စစ်သားများဟာပေါက်မြို့နယ်အတွင်းမှာရှိတဲ့ကပ္ပစ24မှာရှိနေကြောင်းကိုပေါက်အခြေစိုက်တော်လိုင်းရဲဘော်တို့ကပြောပြထားပါတယ်စစ်ခွေးတွေကပေါက်မြောက်ပိုင်းနဲ့ချင်းဘက်ကိုတက်ဖို့ပြင်ဆင်နေကြပုံပဲလို့၎င်းကပြောဆိုခဲ့ပါတယ်အဲ့ဒီရိတ်ခါပို့ရင်တန်းတွေကကားဆက်3စီးဟာဒေသခံတော်လိုင်းတပ်တွေရဲ့တိုက်ခိုက်မှုကြောင့်ပျက်စီးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းနဲ့ ARD တိုင်းကြားမှာရှိတဲ့ပန်တိုင်ဂိတ်အနီးမှာစစ်ကောင်စီတပ်ကစစ်ဆေးဂိတ်ဖွင့်ပြီးတော့အဲ့ဒီဂိတ်မှာအသုံးပြုဖို့အတွက် X-ray ဆက်များကိုတက်ဆင်ဖို့ပြင်ဆင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်စစ်ကောင်စီဟာရန်ကုန်တိုင်းအတွင်းကို ARD တိုင်းနဲ့ရခိုင်ရိုးမဘက်ကတော်လိုင်းတပ်ဖွဲ့တွေဝင်ရောက်လာမှာကိုစိုးရိမ်နေပြီးတော့ကားဆိုင်ကယ်လူသုံးကုန်ပစ္စည်းတွေနဲ့စက်ပစ္စည်းကိရိယာတွေကိုရှာဖွေစစ်ဆေးနိုင်ဖို့အတွက်အဲ့ဒီ X-ray ဆက်တွေကိုတက်ဆင်ဖို့ပြင်ဆင်နေတာဖြစ်နိုင်တယ်လို့ပြောဆိုခဲ့ပါတယ်ရန်ကုန်တိုင်းနဲ့ ARD တိုင်းအဆက်နားမှာတက်ဆင်ဖို့အဆောက်အဦတွေစောင့်နေတာ X-ray ဆက်ဆိုတာကအရင်နေကြားဆောင်ဂိတ်တွေလိုနေရာမျိုးတွေမှာတက်ဆင်ထားတဲ့ဆက်တွေပေါ့ဥပမာမြဝတီမဲဆောက်နယ်စပ်ဂိတ်ကိုဖြတ်ကျော်တဲ့ကုန်တင်ကားတွေရင်ကြီးရင်ငယ်တွေနဲ့ကုန်ပစ္စည်းတွေကို CCTV ကင်မရာအပါအဝင်လက်နက်ပစ္စည်းတွေကိုပါစောင့်ကြည့်ရှာဖွေတဲ့ဆက်တွေပေါ့စက်ပစ္စည်းတွေကိုတော့မတက်ဆင်ရသေးဘူးအဆောက်အဦတွေကိုတော့ပြင်ဆင်ထားပြီးပြီလို့စစ်ကောင်စီနဲ့နှီးဆက်တဲ့သူတို့ကအတည်ပြုပြောဆိုထားပါတယ် ARD တိုင်းကမြို့တွေဟာစစ်ကောင်စီတပ်ရဲ့ထိပ်ပိုင်းခေါင်းဆောင်တွေနဲ့မိသားစုဝင်တွေနေထိုင်ရာဇာတိမြေတပ်ဖွဲ့ဖြစ်နေပြီးတော့ ARD တိုင်းပသိမ်မြို့နယ်ကိုစစ်ကောင်စီရဲ့အမာခံခံတပ်သဘောမျိုးနဲ့ပြင်ဆင်မှုတွေလည်းရှိနေတယ်လို့မြေပြင်သတင်းရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက်Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ